အတွေ့အကြုံကတော့ဟိုပေါ့ပတ်စံနဲ့ဝယ်လို့မရတဲ့အတွေ့အကြုံတွေအများကြီးရလိုက်ပါတယ်ဒီလိုမျိုးတရုတ်ဆောင်အလုပ်ဆိုတာဘယ်လောက်ထိခက်ခဲတယ်ဘယ်လောက်ထိနက်နဲတယ်ပြီးတော့ဝါသနာအရင်ခံတစ်ခုတွေမဟုတ်ပဲကိုယ့်ရဲ့ကြိုးစားမှုကိုယ့်ရဲ့လုံလအများကြီးပါဝင်တာနေချစ်တက်လိုက်ရတယ်ဒီကြိုးစုံငင်ရင်တော့ရုပ်ရှင်တကကြည့်လိုက်အော်ဒါပုတ်ပုတ်ပပလေးပဲပေါ့နော်နှစ်နာရီခွဲစားဒါမဲ့ဒီနှစ်နာရီခွဲစားဟာတာကပဲဖြစ်ဖြစ်ဒရာမာကပဲဖြစ်ဖြစ်အရန်ကြိုးစားထားရတဲ့ဟာယူနေချစ်နောက်ခွဲရနေပြီးတော့တေချာကိုကိုယ်တိုင်မြင်လိုက်ရတာပေါ့နော်ဒီလိုမဆုံးပါဘူးပေါ့လို့ဆိုတော့ကို့ကိုသူအစ်စ်တယောက်အနေနဲ့နေကြီးကိုဒီလိုမျိုးလက်တွဲခေါ်ဆောင်ပေးဖို့သဘောတူညီခဲ့တာပဲနေကြီးတကယ်ကျေးဇူးများရတယ်မှာရဲ့အဲ့တော့ရိုက်ခွင့်ပေါ်မှာလည်းနေကြီးကိုဟိုအစ်စ်တယောက်အနေနဲ့မစိမ့်နေအောင်နေကြီးအများကြီးတင်ပေးရတယ်တရုတ်ဆောင်မရအစားစိတ်နေစိတ်ထားအစားအာဘယ်နေရာလေးမှာဘယ်လိုလေးလှုပ်လိုက်ဘယ်နေရာလေးမှာဘယ်လိုဝတ်လိုက်ပေါ့နော်မျိုးနေကြီးကိုတင်ပေးခဲ့ရတဲ့အတွက်ဒီလိုမျိုးဝိုင်းတရုတ်ဆောင်နေနဲ့ပထမဆုံးကမှတရုတ်ဆောင်ရနေကြီးနေနဲ့ဂုံကြီးလို့မဆုံးပါဘူးဒီကွာလေနေကြအဲ့လိုမျိုး career တစ်ခုသွားနေမိန်းမတယောက်နေရာနေတရုတ်ဆောင်ကျန်ဥပမာဆရာဝန်သွားဆရာဝန် engineer အဲ့လိုပေါ့နော်ဟို character တစ်ခုရှိရဲ့ career တစ်ခုရှိရဲ့ character မျိုးဆောင်တော့နေကြီးတရုတ်ဆောင်ကျန်ပါဆိုတော့ကိုကိုက beauty blogger ဖြစ်တဲ့အတွက် engineer တယောက်ရဲ့စိတ်ဘယ်လိုလေးသွားမလဲပေါ့နော် life style ဘယ်လိုလေးသွားမလဲဆရာဝန်တယောက်ရဲ့ဆရာဝန်မျိုးသမီးတယောက်တနေ့တာ life style ဘယ်လိုလေးသွားမလဲဒါမျိုးလေးကိုကိုကလည်းစဉ်းစားရတဲ့အတွက်နေကြီးနေနဲ့အဲ့လိုမျိုးရွေးချယ်ပိုင်ခွင့်ရှိတော့နေကြအဲ့လိုမျိုး career တစ်ခုခုရှိရဲ့မျိုးသမီးတယောက်ရဲ့ life style တော့နေကြီးဝင်ရောက်ပြီးတရုတ်ဆောင်ကြည့်ချင်ပါတယ်ကလနာရာရောရှိပါတယ်ဒါပေမဲ့ဟိုပေါ့နော်နေကြီးကိုရိုင်းကလည်းကိုကိုရိုင်းကလည်းဒီ beauty blogger လည်းဖြစ်နေရယ်ဒီတရုတ်ဆောင်တာနေကြီးနေနေတာပထမဆုံးနေကြီးတရုတ်ဆောင်ကြည့်ပြီးနေကြီးနေနေအစ်ပြေဒါပေမဲ့အဓိကအလုံးနှစ်ခုဆိုတာတူတူလုပ်လို့မရအောင်ပြီးကိုကိုရိုင်းကလည်းဒီ beauty blogger လောက်ကကြာပို့ပြီးတော့အာတန်နေပြီးတော့နေကြီးနေနေဒီနေရာမှာကြာတော့ပြိသက်အပြေဝါရပြီးသားပေါ့နော်အဲ့တော့ဒီလိုမျိုးနေရာမှာနေကြီးနေကပို့အဆင်ပြေနောက်ပိုင်းနေမှာတော့နေကြီးမရိုက်ဘူးမဟုတ်ဘူးရိုက်မယ်ဒါပေမဲ့ဟိုကို့အနေနဲ့ကဒါကတော့ဟို second option ဖြစ်သွားတာပေါ့နော်နေကြီးနေနေဒီအလှပနဲ့ပတ်သက်ပြီးဘာတွေတနေ့တနေ့ share ရမလဲဆိုတော့ပို့ပြီးအာတန်နေတဲ့အတွက်နောက်ပိုင်းမှာတော့နေကြီး character ရွေးတာမျိုးလေးပဲဖြစ်ဖြစ်ဇလန်ယူတာမျိုးလေးပဲဖြစ်ဖြစ်တေချာစီစစ်ရွေးပြီးမှကိုတကယ်ရိုက်ချင်တယ်ဆိုမှနေကြီးရိုက်ဖြစ်မှာပါရှင်။ဟုတ်တယ်ကကိုကိုရိုင်းကိုယုံကြည်ပြီးဆိုပြီးမှနေကြီးစားခဲ့ရပါ။အဲ့လိုစားစားဦးချင်းကန်လန့်ခဲ့ကာစားရိုက်ချင်ငါရိုက်ကြည့်လိုက်မယ်လေကွာဆိုရယ်စိတ်ထက်ကိုကိုရိုင်းတကယ် ready ဖြစ်နေပြီ။ပြီးတော့ဒီကားလေးမှာပဝင်နေတဲ့တွေကလည်းကိုတကယ်သင်မင်းနိုင်နေဆိုရယ်စိတ်နဲ့ကိုဖို့ယုံကြည်မှုရှိနေတယ်နေကြီးစားလုပ်ခဲ့ရအောင်။စားလုံးတော့ဟိုကတော့နေကြီးနေနေကကြောက်အားသာချက်တကွာပါလဲဆိုတော့ကင်မရာမစိမ်းတာပေါ့နော်။ဟိုနေကြီးနေနေကကြောက်ဒီ beauty blogger လုံးနေကင်မရာရတောက်လျှောက်တွေ့နေရ။နေကြီးနေဒီကင်မရာတခုမကြောက်တတ်ဘူးပေါ့နော်။အဲ့တော့အဲ့ဒါကနေကြီးအားသာချက်လို့ဖြစ်သွားပါပေါ့နော်။အဲ့တော့ဒီ director ရဲ့တုံ့ပြန်ဆုံးဖတ်မှုဒီမင်းသားမင်းမီးကြီးရဲ့နေကြီးကူညီပေးမှုတွေကနေကြီးတော့အားတစ်ခုဖြစ်စေရောဟိုကိုကိုရဲကလည်းတကယ်ဝါသနာပါတယ်လှုပ်ရှိခြင်းနဲ့စိတ်ဆုစိတ်ရတိတ်မကြောက်တတ်တဲ့ဟာရီပေါ့နော်အဲ့ဒါကြောင့်မဲဟိုဒီလိုချီကျူးစကားဆိုတာကိုခံရတယ်လို့ပဲနေကြီးထင်ပါရဲ့ရှင်ဒီနှစ်ကနေကြီးတက်ပြုံမှာမဟုတ်ပါဘူးနေကြီးက TV ဖန်သားမရပဲနေကြီးတောက်လျှောက်အားပေးနေမှာပါ Academy ဆိုတာဟိုနေကြီးငငယ်လေးတွေအများကြီးကြည့်ရတယ်ပေါ့တော့ပြနောက်ပိုင်းနေမှာဆိုပို့ပြီးအဆင်မြင်လာရဲ့မင်းသားမင်းသမီးအားစာဝတ်ပုံစားဖို့နေအရန်မိုက်လာရေပေါ့နော်အနေကြီးဒီနှစ်မှာနေကြီးဖန်သားမရပဲနေကြီးအများအားပေးနေမှာပါရှင်ဒီ beauty blogger မှာလုံလောက်လဲအားပေးရပြိတ်သက်တွေအများကြီးရှိခဲ့ခုတရုတ်ဆောင်ပိုင်းမှာလဲနေကြောအားမလျှော့ဘူးအားပေးရပြိတ်သက်တွေအကုန်လုံးဒီကြတကယ်ကျေးဇူးများကြီးတင်တယ်လို့ပြောချင်ပါတယ်ရှင်